Reason
ที่จะทำเนี่ย
ဒီတော့ဒီဟာလာသူတို့နဲ့ပြီးနေအဆင့်မှာဆွေးနွေးတဲ့အခါမှာသတို့ကပြီးနေအဆင့်မှာဆိုရင်ပထမဆုံးလို့ဒါစီရနဲ့ပြုတ်တာဖြစ်ပါတယ်။နောက်ပြီးတော့ဒီကတော့ကျွန်တော်တို့အခြေအပေါ်တော့အခြေခံပေါ့ရှင်းပြရင်အဲ့တော့သူတို့အဓိကဟာလာတိုင်းရင်းသားတွေနဲ့တွေ့တဲ့အခါမှာသူတို့ကပြီးနေအဆင့်မှာဆိုရင်ပထမဆုံးကနှစ်ဖက်ပေါ့နော်အပြစ်ခရရပုသူတို့ကတိချက်ဖြစ်တယ်။နှစ်ချက်ကအဲ့ညနေသ
Do you love?
Egress
Yeah, you know, don't miss the machine, don't be too happy,
ပြောတာအမှတ်ဖြစ်မှာပြင်လို့ရတယ်အမှတ်တွေကိုတွန်းအားပေးမှဖြစ်ပါမယ်ပြင်လို့ရမှာတဲ့နောက်သူပြောတာကသူကရွေးချယ်ခံထားတဲ့ကိုယ်စားလျှောက်ဖြစ်တယ်အဲ့တော့ကျွန်တော်တို့ကသူကမိပါပဲပြီးသူကသာသမီပဲတတသူပြောပြတာကျွန်တော်တို့ကပြီးသူကမိပြီးသူကအဖသူတို့ကမို့အစိုးရကမိပါပြီးသူကသာသမီလို့ဒါသူပြောတာကဘောလားပေါ့နော် အဲ့တော့ဒါတွေကတော့သူ့အောင်မြင်သူပြောတာတွေပေါ့နော်အဲ့လိုကျွန်တော်တို့ကချုပ်ပြန်ပြောပြတာပါအဲ့လိုပြောတဲ့ပုံမှာကျွန်တော်တို့ဒီဘက်ကနေပြီးတော့ပြန်ပြီးတော့ဆွေးနွေးတော်ရှိတယ်ပေါ့နော်ဆွေးနွေးတော်မှာ ကျွန်တော်တို့ကလည်းဒီအင်ဒီကကျွန်တော်တို့ကလာကိုယ်စားလှယ်ကြီးခေါင်းဆောင်ကြီးဟာလားအတဲကိုပြန်လာပါလို့ကန်လာတာအဲ့တော့ဦးသိန်းစိန်ကပေးတဲ့ ပြောတဲ့ပုံမှာအဲ့လိုကျွန်တော်တို့ဘက်ကလည်းဆွေးနွေးဖို့ကျွန်တော်အချက်၄ချက်ကျွန်တော်တို့ရှိပါတယ်ပြန်ပြီးကျွန်တော်တို့ကဆွေးနွေးဖို့ပါအဲ့တော့ဒီအချက်၄ချက်ကဘာဖြစ်လို့ဆိုတော့တိချက်ကပြန်လာဖို့ဆိုတဲ့အချက်မှာတိချက်ကဘုံသိက္ခာရှိရှိပြန်လာနိုင်ရေးဖြစ်ရတယ်လို့နော်တိချက်ကနှစ်ချက်ကထွန်ကိုဝါ 95ဖွဲ့စည်းအုပ်ချုပ်ပုံအခြေခံဥပဒေနဲ့ပတ်သက်တဲ့ကျွန်တော်တို့ဟလာဒီပြဿနာရှိတယ်เนาะနောက်နံပါတ်၄အချက်ကတွတ်တော်ပြင်ပမှာနိုင်ငံရေးရပြုစုဆွေးနွေးဆိုတဲ့အဲ့ဒါကိုယ်ဆိုတဲ့ဒီကိစ္စရှိပါတယ်လို့ဒီအချက်၄ချက်ရှိတယ်အဲ့တော့ဥပဒေခင်ဗျားကပြန်လာလို့ဆိုတာကျွန်တော်တို့အဲ့တော့ဒီ၄ချက်ရှိတယ်အဲ့ဒီ၄ချက်ကိုကျွန်တော်တို့ကတစ်ချက်ချင်းပြန်ပြီးတော့ကျွန်တ
ne. Ro u aung me pyo so lo u tain sain ya le hla. Pasat ne nout ne hla. Pyan la ba hla ho ba ko le ko rong ga ni pi lo kya su wet chu lo da la ma shi yin. Ba ma ye mi yu ba so la pi u tain sain ne pyo mi ni lo. Ro u aung me ku pyo da di ha tamara yi pyo le ha le. A du lu ba lo chan taw tin le lo no. Ro a law ne belum nak bulu, no, jangan lu, ni, alam ni belum nak bulu. Kalau piala ni sudah kisah ni, jangan lu ah tiba tu, ni kan sejauh tua lu lah, jangan lu siwa itu lu lah, jangan lu piala lu, tua lu lah lembu, jauh lu tua kita lah lembu. Kalau kena orang jangan lu jangan, nengah ye ya kita nak, kita lu cepat juga nak tua kita lah, piala. Kalau kongtek ah siwa piala lu sulit, di cek ah ubri ni, kai ma, piala biar, no, ubri ni. นอกจากที่ไม่จริงจริงเนี่ยเจ้าหนูรู้ว่าที่ที่เจ้าเนาะใครมาใครรู้แล้วจะทำไปกูอยู่เลยแล้วที่เรามาก็ที่ที่เจ้าเจ้าหนูรู้ว่าพี่ว่าไม่สูงสิ่งอะไรที่ฉันเอ็มเอสตีก่อนเนาะทุเรียนลุงยิ่งฉันเอาไปลุงกี่สามอยู่แล้วรู้ตัวว่าหนีไปเที่ยวจะทำไปกูอยู่เลยแต่ถ้ามาตอนนี้คงได้ข่าวสิ่งสัตว์เจ้าหนูยิ่งสูงเลยของเส้นออกมาเจ้าหนูรู้เจ้าหนูเส้นอะไรมาพี่เด้อแล้วที่เช็คดีก่อนเนาะอู้เรียเจ้าหนูรู้ว่าใครมาใคร
ဒီအထွေထွေလူငင်းချမ်းသာသူကိစ္စမျိုးတွေရှိပဲနဲ့ခင်ဗျားတို့ပြန်လာပါဆိုတော့ကျွန်တော်တို့ဒီဘက်ကနေပြီးတော့ဒီဟာလာလုံးတဲ့ပြောဖို့ပေါ့ကျွန်တော်တို့ကစဉ်းစားဖို့အကြောင်းရှိဘူးเนาะအဲ့တော့ဂုံတိတ်ကရှိတော့ပြန်လာနိုင်ရေးဆိုတာကဥပဒေနဲ့အာမခံချက်ရှိရမယ်เนาะဒါမှသာဒီကျွန်တော်တို့ကစိတ်ချနိုင်မယ်လူမျိုးမှုရှိမယ်လို့တမ်းပါတယောက်ကျွန်တော်တင်ပြချင်တာကဖြစ်နိုင်ရင်တော့ထ
ကျွန်တော်တို့နှစ်ပေါင်း 20 ကျော်
no, ala, aku dah fikir kalau rumah di mana ni na, tangguh aku sejuk aku, jalan jauh eh, kene di mana ni na, jangan susu apa jual juga, jangan lu, ala, kalau jauh cuci bila lembu, no, jangan siwa lah siapa lembu, di aku sejuk aku jalan ni pada bila mah, kemarin lu ala, di kisah rumah di lelu, jangan lu kene di cuci bila, jangan lu di kisah di rumah jadi lu ni apa dia, ala kemarin aku jual jauh sih aku, lu teh atau susu ni bila, dah tu macam jauh, lu malu bila sih. Tadi ya, aku ambil cerita tu, no, aku, tega, ini dia ni dong San Suu Kyi, tiada tu ye, tak boleh ambil cerita ni. Jangan lu, kaya kasi, amat dia dia usia ni ni yo, tapi tu aku, amat dia ni suka kuat ada MBU ni ni, jangan lu alu ni aku lu. Kau sema, jangan lu ala pido, jangan lu pegi le, kiri ke bodi, ala kau sema ala, demokrasi suatu ya, apa bahasa yang suruh kita, kene cerita apa dia. Apa itu juga, jangan lupa, bosan juga kalau macam pada tu, tahun ni ya, jangan lupa, sih juga, no, macam, di kisah ni pada tu, jangan lupa, tahun sembilan puluh, di cikam mama sebi, jangan lupa, ada, lupa, no, jangan lupa, kiri lupa, bila ada kiri kau, no, jangan lupa, yang nengah ini, cium, no, nengah ini tengah ya, jangan lupa, di kisah tu, sebi lupa, kebe, di ni apa biasa sih dah, uang minu, ada di dalam zoom. Lutu naika jibo dia, bukan orang yang biasa kerja sama dia macam tu. Lepas kan dulu, bukan orang yang biasa, ala, yang muda yang ni biro jangan ekor semu kubu ni tu biro mah biasa dia, ah, tu yang aku semu kubu jangan list dia mukai dia, tu biro mah, jangan lu ala hotel ala udin sen suya, ala tu dia biro tu lutu naika ni ni, bukan juga boleh lah macam tu, tiap biro mah deh, no, suya biasa. เพราะอะไรเนี่ยอะไรมาโพสต์อะไรมาจะรู้ว่าอยู่ที่ไหนเนี่ยสถานที่ไหนหรืออะไรที่ยากันดูนี่ก็คงนุ่งยึดตัวอะไรเช่นนี้ไปหมดเนาะแล้วอะไรเนี่ยที่จะรู้ยังไงเราไม่รู้หรอกเนาะพวกเขาเนี่ยนะโพสต์อยู่ก็ไปยังไงกูที่มาพิวอะไรสุดท้ายเราเนี่ยจะรู้ว่าเล่นขนาดไหนรู้แล้วที่มาพิวจะส่วนหน้ามาแล้วที่มาพิวมาเนี่ยห้องสุดละป่าเนี่ยเนาะแล้วด้วยใจจะที่มาพิวจะส่วนจะที่มาพิวอะไรเนี่ยส่วนพิวอยู่ตรงนี้เราเนี่ย ที่จะรู้เรื่องอะไรอยู่เนี่ยล่ะวิสุทธิ์เรื่องเนี่ยไม่เอาฮึมพอรู้ที่มาพิมพ์มาเนี่ยได้ตัวเจ้าเจ้าเนาะได้ตัวเจ้าเลยที่มาพิมพ์รู้จะรู้ว่ารู้เจนเนี่ยอะไรอยู่เนี่ยจะรู้ที่อาเจนเนี่ยอาเจนรู้ที่เจ้าเจ้าเนาะได้ตัวเจ้าที่มาพิมพ์รู้พิมพ์ว่าเฮ้ยเราเซ็นแล้วว่าแล้วเราที่อาเจนก็ได้ท้องเสียพอสิบชั่วโมงเจ้าอุ้ยเนาะที่เจ้าก็จะรู้ที่อะไรที่ได้มีเนี่ยพอจะมีได้แต่เราเช่นเดียวกันเราได้ท้องเ
Pozibo, a woman, you are Pozibo, you are, and the same I am, and you are, and
ဒီတခုနဲ့တွေ့ပြီးတော့မှာဥမာကချင်းနဲ့တွေ့ပြီးတော့နိုင်ငံရေးဆွေးနွေးရဆိုပြီးလို့